အားလုံးပဲမင်္ဂလာပါ။ဒါအဲဒီဒီမှာဗာလေးလေးပြောပြပေးခြင်းနဲ့ဆိုလို့ရှိရင်ကျမတို့အမျိုးသမီးအများစုကြုံနေရတဲ့အဲအများဆုံးမေးတာညားတယ်ပေါ့နော်။ဗာလဲဆိုလို့ရှိရင်ဒီမိမဘိုးမှာမှုဆွဲတာဘာဖြစ်လို့လဲဒီလိုဆိုလို့ရှိရင်ဒီအဖြူစင်းတာရောဘာဖြစ်လို့လဲပေါ့နော်။ပြီးရင်အနံ့နံနေပေါ့အနံ့ဆိုးတွေနံနေပြီးသေးမိမကိုယ်ကြီးရှားတယ်ပေါ့။အဲအဲ့ဒါဘာကြောင့်မို့လို့လဲဆိုလို့ရှိရင်မင်္ဂလာပါရှင့်။အဲ့ဒါဘာကြောင့်မို့လို့လဲဆိုတာလေးနဲ့လည်းကျမပြောပြခြင်းနဲ့အဲ့ခါကြတော့ပေါ့နော်ကျမတို့ဒီလိုမျိုးအမျိုးသမီးတွေအနေနဲ့ကခုနပြောတယ်ဒီမိမကိုပိုးဝင်တာတို့မှုဆွဲတာတို့နော်ပြီးရင်အဖြူဆင်းနေဆိုတာကလည်းကျမတို့ကအကြောင်းအရင်းတွေရှိတယ်ဘာကြောင့်လဲဆိုလို့ရှိရင်ကျမတို့စိတ်ပင်ပန်းမှုများမယ်ပြီးတော့လို့ရှိရင်ဟော်မုန်းအပြောင်းအလဲတွေများမယ်နော်ပြီးရင်ကျမတို့အေးအေးပြတ်တာတွေများမယ်ပေါ့နော်အဲဒါတွေကြောင့်ဆိုလို့ရှိရင်လည်းကျမတို့ကအဖြူဆင်းတယ်တချို့တအိအားနေတာမျိုးတွေဆိုလို့ရှိရင်လည်းဒီအဖြူတွေကဆင်းတတ်တယ်ဒါပေမဲ့အဖြူဆင်းတာကလည်းကျမတို့ပုံမှန်ဆိုလို့ရှိရင်เนาะကျမတို့ယာတိမလာခင်မှာတစ်ခါဆင်းတတ်တယ်ယာတိလာပြီးွားရင်တစ်ခါဆင်းတတ်တယ်ဒါကပုံမှန်ပဲအမျိုးသမီးတစ်ယောက်အနေနဲ့ကဒီလိုမျိုးအဖြူဆင်းတယ်ဆိုတာကလည်းပုံမှန်ပဲမဆင်းရင်လည်းပုံမှန်မဟုတ်ဘူးပေါ့เนาะပြီးတော့လို့ရှိရင်နောက်တစ်ခုကကြတော့ဒီအဲမိမကိုဆိုတာကကြတော့ကျမတို့သူ့ရဲ့အဆိုထက်ကလေးနဲ့သူအဲဆိုဆိုလေးဖြစ်နေမှာဒါလည်းတကယ်ကိုဘယ်လိုပြောရမလဲကောင်းတဲ့ဗက်တီးရီးယားလေးတွေကပေါက်ခွားပြီးတော့တကယ်ကိုကျန်းမာတာပေါ့နော်အဲ့ခါကျတော့ဒီမိမကိုဆိုတာကလည်းအဲအဆိုထက်ကလေးရှိနေဖို့လိုတယ်လုံးဝခြောက်သွားပြီဆိုလို့ရှိရင်လည်းမိမကို၆ပြီးတော့လည်းရှားတာမျိုးရှိတယ်အဲ့ခါကျတော့ကျမတို့ကဘယ်လိုမျိုးပေါ့နော်အဲမိမကိုအရန်၆နေတယ်ဆိုလို့ရှိရင်လည်းပြဿနာအဲဒီကရေအဖြူတွေအရန်ဆင်းနေတယ်ဆိုတာကလည်းကျမတို့ပုံမှန်အားဖြင့်ဆိုလို့ရှိရင်ဒါမကောင်းတဲ့အထင်မှာပါတယ်ဒါပေမဲ့တခုကပါလေအဲ့ဒီအဖြူဆင်းတဲ့အထင်မှာမှကျမတို့ကအယောင်ကဝါကျင့်ကျင့်နေအယောင်တွေဖြစ်လာမယ်နော်ပြီးအစိမ့်ဖန့်ဖန့်လိုမျိုးတွေဖြစ်လာမယ်အစိမ့်ဖန့်ဖန့်အတုံးကြီးဖြစ်လာမယ်ပြီးရင်သတိထားမှာအဲ့ဒီအဖြူကအနံ့နံမှာအနံ့နေတဲ့နံလာပြီးပြီးတော့လို့ဆိုလို့ရှိရင်ရှားတာတွေလည်းဖြစ်လာတယ်ဆိုလို့ရှိရင်တော့ဒါပိုးဝင်တဲ့ဘက်ကိုသွားမယ်အလားလာရှိပါတယ်အဲ့ခါကျတော့ကျမတို့ကအဖြူဆင်းလာပြီးအဲဆင်းတဲ့ရက်ကများလာတယ်ဆိုလို့ရှိရင်တော့ဒါကိုတတိထားရတော့မယ်ပေါ့နော်အဲ့ဒီအချိန်မှာမလုပ်ရမယ်ဆိုလို့ရှိရင်အတွင်းကန်ဖောင်းပြီးကြက်ကြက်တွေဝတ်တာတွေကိုရှောင်မယ်ပြီးသွားလို့ဆိုလို့ရှိရင်အတွင်းကန်ဆိုလို့ရှိရင်လည်းနေအောင်ကောင်းကောင်းရအောင်ထားမယ်ပြီးရင်မြို့ဦးတေချာတိုက်ပြီးတော့ဝတ်မယ်ပြီးရင်ဒီမိမဘိုးတန်းစင်စေးရည်တွေတုံးတာကိုတေချာတတိထားပြီးတုံးမယ်ကိုကအဖြူလေးနည်းနည်းလေးတစ်ရက်နှစ်ရက်သုံးရက်လောက်ထိဆင်းလာပြီးဟေးဆိုလို့ရှိရင်အဲ့ဒီအချိန်မှာတတိထားလိုက်တယ်ဆိုလို့ရှိရင်ပုံမှန်ပြန်ပြီးကောင်းသွားတာရှိတယ်အဲ့ဒီအချိန်မှာကျမတို့ကတတိမထားမိလိုက်တဲ့အချိန်မှာဒီအတွင်းကန်ဖောင်းပြီးအခုပေါ့နော်ထားလိုက်ပါတော့အပေါ်ပါသွားတယ်ပြီးသွားလို့ဆိုလို့ရှိရင်ရေသုံးတယ်ပြီးရင်အတွင်းကန်ဖောင်းပြီးကိုပြန်ဝတ်လိုက်တဲ့အချိန်မှာအဲ့ဒီမှာဆိုထိုင်းပြီးတော့အထဲထဲမှာပြန်ပြီးတော့ကျမတို့မှုဆွဲတာမျိုးတွေဖြစ်တယ်ဒါတွေကြောင့်လည်းဖြစ်တယ်အဲ့လိုမျိုးပေါ့နော်တချို့ကမိမကိုမှုဆွဲတာကျမဘာမှလည်းမလုပ်ပါဘူးဘာဖြစ်လို့လဲပေါ့အဲအဲ့ဒါဘာကြောင့်လဲဆိုရင်ကျမတို့ကအပေါ်ပါသွားပြီးပါလို့ရေသုံးမှုပြီဆိုလို့ရှိရင်တစ်ရှူးလေးနဲ့တတိချာချာလေးတုတ်ပြီးပါတစ်ရှူးလေးနဲ့တတိချာချာလေးချောက်အောင်တုတ်ပြီးပါမဟုတ်ဘူးဆိုလို့ဆိုလို့ရှိရင်အဲ့ဒါကိုကျမတို့ကပြန်ပြီးတော့အတွင်းငယ်ပေါင်းပြီးဝတ်လိုက်တဲ့အခါမှာအဲ့ဒီရဲ့ဆိုထိုင်းမှုနဲ့သွားပြီးတော့အဲမှုဆွဲတယ်ပြီးတော့ဆိုလို့ရှိရင်ရှားတာလေးဖြစ်တာပေါ့နော်ပြီးတော့ရင်ကျမတို့ဆွမ်းနာပြောတယ်ရှားတာအဖြူဆင်းပြီးရှားတာရှိတယ်မိမကိုချောက်လို့ရှားတာရှိတယ်အချူဆင်းပြီးရှားတာကကြတော့ကျမတို့ဒါပိုးဝင်တဲ့ဘက်ကိုသွားတာပါ၆ပြီးတော့ရှားတာကကြတော့အမျိုးသမီးတွေမှာအဲအသက်30ကျော်လို့ပါလို့မှဆိုလို့ရှိရင်ဟော်မုန်းပေါ့ဟော်မုန်းအပြောင်းလဲကြောင်းမို့လို့ဟော်မုန်းလျှော့တာဖြစ်တဲ့ကြောင့်မို့လို့မိမကိုက၆ပြီးတော့ရှားတာလေးရှိတယ်ပြီးအနံ့ပေါ့အနံ့ကဆွမ်းနာပြောတယ်လို့အဖြူလည်းမဆင်းဘူးဘာမှမဖြစ်ဘူးဒါပေမဲ့မိမကိုကဆူဆူဆွတ်ဆွတ်လည်းရှိတယ်ပုံမှန်ပဲဒါပေမဲ့အနံ့နံနေအနံ့ငညင်နံ့လိုမျိုးနံ့နေဒါကဘာကြောင့်လဲပေါ့နော်တန်တန်ရှင်းရှင်းလေးထားတယ်အဲပုံမှန်တန်ရှင်းရေးလေးလုပ်တယ်အဲ့ဒါကိုဘာကြောင့်မလို့ဒီလိုမျိုးအနံ့ထွက်တာလဲပေါ့အဲ့ဒါကဘာကြောင့်လဲဆိုရင်ဆွမ်းနာပြောတယ်အက်စတရိုဂျင်လို့ခေါ်အက်စတရိုဂျင်ဟော်မုန်းလို့ခေါ်တယ်မဟော်မုန်းအပြောင်းအလဲကာလာရော့တဲ့ကာလာမှာဒီဟော်မုန်းအပြောင်းလဲချောင်းမှုလို့ဒီမိမကိုကနေပြီးတော့အနံ့ဆိုးထွက်တာပါအနံ့ဆိုးထွက်တာပါပြီးတော့လို့ရှိရင်နောက်တစ်ခုကကြတော့ပါလဲဆိုလို့ရှိရင်မှုဆွဲတာမိမကိုမှုဆွဲတာဘယ်လိုမျိုးလဲဆိုလို့ရှိရင်ကျမတို့ဒီမိမကိုနှာခမ်းသားတွေမှာအဖြူအဖက်ဖက်လိုမျိုးတွေရှိမယ်ရှားမယ်ပြီးပိုးဝင်နေဆိုလို့ရှိရင်အဲမလိုင်ဘက်လိုမျိုးတွေထွက်တယ်အဲ့ဒီဟာတွေကနံနေရှားတယ်အဲ့လိုမျိုးတွေဖြစ်တာပေါ့နော်အဲ့ဒါကကြတော့ကျမတို့အမျိုးသမီးတွေကကြုံတွေ့ရတယ်ဘာကြောင့်လဲဆိုလို့ရှိရင်ဆွမ်းနာပြောတယ်ကိုကနှန့်ရှင်းရှင်းနေပါလေရဲ့နဲ့အဲဒီအပေါ်ပါသွားပြီးတော့တုံးလိုက်တဲ့ရေတွေကမတန်တာမျိုးတွေနဲ့ကြုံရတာတွေနော်ပြီးသွားလို့ဆိုလို့ရှိရင်ဆွမ်းနာပြောတယ်အတွင်းကန်ပေါင်းပြီးကဆိုထိုင်းနေတဲ့ဒီ
พอตัววิธีการมีว่าเปลี่ยนเวลาเดย์เฉยมีมาอารมณ์อาชาเองเนี่ยมารู้ว่าเปลี่ยนวิโรเทเทมาโมเปลี่ยนสวยวิโรชีดาลิพิเตแต่ถ้าจะรอจมารู้นู้ดมีดีอันนี้เนี่ยโซลูชันยารอพี่นายเมย์โซลูชันยากินบะมาพี่นายเมย์ส่วนน้องมโหแล้วกูรู้กันมาว่ายากินบะมาด้วยงานบางมีลงอ่ะวิบิโรมาเอป้าเนี่ยด้วยงานบางมีชูบิโรเอป้ามารู้ที่ลีวิลีด้วยกังกังชีดาวหรือนู้ดบอกว่าอย่างนั้นหรือนู้ดวิบิโรนี่บ้าพี่ที่ไม่มาพูดตั้งเซนซีเดียวอันหลังจะต้องนานอยู่ในมันลูกป้าเนี่ยแต่ถ้าลีเดียจะชาวเมียชาวเมียลีบอไอ้ล่ะจ้าเนาะหุบพี่เอลล้อเสียโอ้ดูမျိုးอผุรีซินนี่เนาะพี่แม่แม่กูว่าเลยช้าเลยพี่ว่าเองจ้ารู้ซิปูซิชินซิยอกดีเลยผิดนี่เด้แม่แม่กูหมู่ซ้วยนี่เด้ไอ้หลุนูนี่ผิดนี่เด้ตัวจ้าหมู่รู้บ่เนาะบ่าต้องว่ามะเลยตะคู่คู่นี่ต้องจินเลยบ่เนาะซิยอกซีกันตั้วปะปูเลยอเซมไม่เปียวต้องจินเลยเฮ้โซโลชิงเนาะจ้ารู้ดีหาเบเจบ่เนาะละซันหาเบเจนี่ကိုต้องมีบ่าตูว่าจ้ารู้ตะบาวะซีบะเวอเปนนี่เนี่ยเว้ทุบคาดาผิดเด้ตัวจ้าหมู่รู้ตะเกวโหเบี้ยเฟซโซโจไม่ใช่ตลอดกูเน้อบาบาได้ปีเสียวงกูไล่ทุบท่าดาผิดแต่จะไม่รู้ยงนี่ใส่ชะกันเนี่ยอะต้องจุไหนมาได้ตู้เยอะแท้ๆมาส่วนที่ดิโลอะช่องนี้5ช่องบาได้ตะบูโหมารู้2000 2000มาจารู้อ่ะดิยุษาโหอ่ะมีแม่กูเนี่ยแท้อ่ะล่ะวะมีแม่กูแท้โหแท้อ่ะดาผิดแต่ด้วยจังหมูรู้จารู้ก็มาเตะดาดิไม่ใช่อูอาศัยตะมาได้ต้องรู้ยาได้ซี้โจตะมาได้ต้องรู้ยาได้ลงว่ามาเตะดาမျိုးไม่ใช่อูดีเนียมาဖြစ်နေတာดีเนียကိုပဲဓာတ်ရိုက်ထည့်တာဖြစ်တဲ့အတွက်ကြောင့်မဟုတ်လို့ဗောနော်ဒါကလုံးဝစိတ်ချလက်ချနဲ့အသုံးပြုလို့ရတယ်သုံးရတာလည်းအရန်လွယ်တယ်ကိုယ့်အကူတယောက်ထည့်တဲ့သုံးလို့ရပါတယ်သူကကြတော့ဂျဲဖြစ်တာဖြစ်တဲ့အတွက်ကြောင့်မဟုတ်အိတ်ခံဒီမှာထည့်ပြီးတော့အိတ်လိုက်ရုံပဲပြီးပြီဘာမှအလုံးမရှုပ်ဘူးတစ်ခါသုံးလေးတွေဖြစ်တာဖြစ်တဲ့အတွက်ကြောင့်မဟုတ်လို့ကျွန်တော်တို့ကပိုးဝင်มาပါတယ်လုံးဝစိတ်ချရတယ်ဗောနော်တချို့ဟာတွေကြတော့ကျမတို့ထဲတယ်ပြန်သုံးတယ်ထဲတယ်ပြန်သုံးတယ်ဆိုအဲ့ဒီမှာပဲပိုးကပြန်ပြီးတော့ဖြစ်နေတတ်တယ်ဒီနော်အဲ့ခါကျတော့တကယ်ကိုကျမတို့ဘာမှမဖြစ်ဘူးဘာဝေဒနာမှမဖြစ်ဘူးဆိုလို့ရှိရင်လေရှားဒီမလာခင်မှာတစ်ချိန်ရှားဒီလာပြီးတစ်ချိန်သုံးပြီးပါဒါလေးကိုရှားဒီဘာမှမဖြစ်တဲ့သူတွေအနေနဲ့ဆိုလို့ရှိရင်ရှားဒီမလာခင်မှာတစ်ချိန်ရှားဒီလာပြီးသုံးရက်နေကျမတို့ရှားဒီလာပြီးတစ်ပတ်လောက်ဆိုလို့ရှိရင်သုံးတယ်အဲ့ဒါဆိုရင်ဘာကောင်းလဲဆိုလို့ရှိရင်ရှားဒီလာတဲ့အချိန်မှာကြိုက်တာခဲတာနားလာခြင်းတာဘာဝေဒနာမှမခံစားရဘူးဆင်းတဲ့အချိန်မှာလည်းဒီမရွှေရှင်းဖြစ်တဲ့အချိန်မှာလည်းတကယ်ကိုအဲကုံအောင်ဆင်းအောင်ဆင်းတယ်ပြီးသွားလို့ဆိုလို့ရှိရင်အနံ့လုံးဝမနံ့အောင်ကျမတို့ပုံမှန်ဆိုလို့ရှိရင်မရွှေရှင်းဆင်းတယ်ဖြစ်တယ်ဆိုလို့ရှိရင်အနံ့နံကြတယ်ပေါ့နော်ဒါကျမတို့ရှက်စရာလည်းမဟုတ်ဘူးယွန်းစရာလည်းမဟုတ်ဘူးဒါကသူ့ရဲ့တဘာဝပဲဒါနဲ့ဒါလေးသုံးထားတဲ့အချိန်မှာအဲ့လိုအနံ့အစာလုံးဝမနံ့ပါဘူးကျမတို့အဖြူဆင်းတဲ့သူတွေအနေနဲ့ပေါ့နော်အဖြူဆင်းနေရှားတဲ့သူတွေအနေနဲ့ဆိုလို့ရှိရင်တော့ဒါမျိုးသုံးမှုတိတိသုံးမိရမယ်ဒါမျိုးသုံးမှုစက်တိုက်သုံးမိရမယ်အဲ့လိုမျိုးမဟုတ်ဘဲနဲ့အနံ့ပဲနံတဲ့သူတွေအနေနဲ့ဆိုလို့ရှိရင်တော့ကျမတို့ဒါလေးတဘူးသုံးနာနေတဲ့ကိုအဲ့ဒီအနံ့နံတာတကယ်ကိုကောင်းပါတယ်တကယ်ကိုပျောက်ပါတယ်ကျမတို့ကိုယ်တိုင်လည်းသုံးပါတယ်တကယ်ကိုကောင်းပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်